ဆာလံချံခန်းကြီးတရားနဲ့ခုနှစ်အငယ်၁မှ၉ဒါဝရဖျားသည်ကောင်းမြတ်တော်မူ၍ဂိူနာတော်အစဉ်အမြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့ယံသူဤလက်မှဒါဝရဖျားနှုတ်၍အရှိအနောက်တောင်မြုပ်အရရက်ထဲကဆုသိမ်းတော်သူသည်ဟုသောရွေးတော်မူသောသူတို့သည်ဝန်ခံကြစီသူတို့သည်တောတွင်လူစိတ်ညံရန်အရ၌လေ၍နေစီယံမြို့သို့ရောက်သောလမ်းကိုမတွေ့ကြဆံငတ်မွတ်သိ၍စိတ်ပြက်ကြ၏ဆင်းရဲခံရသောအခါသာရဖျားကိုအော်ဟစ်၍ဆင်းရဲဒုက္ခတဲကဆယ်နှုတ်တော်မူ၏သူတို့နေစီယံမြို့သို့ရောက်စေခြင်းဟံဖြောင့်သောလမ်းဖြင့်ပို့ဆောင်တော်မူ၏လူသားတို့၌ပြုတော်မူသောဂိူနာနှင့်အံပွေသောအမှုတော်တို့ကိုထောက်၍သာရဖျား၏ဂုံကျေးဇူးတော်ကိုချီးမွမ်းကြစေအကြောင်းမူကားတောင့်တသောဝိညာဉ်ကိုရောက်ရဲစေ၍မုတ်တိတ်သောဝိညာဉ်ကိုလည်းကောင်းသောအရာနှင့်ဝတ်စေတော်မူ၏အငယ်တစ်စင်မှ၁၆ထိုသူတို့သည်ဖျားသခင်အမိန်တော်ကိုညှင်းဆန်၍အမြင့်ဆုံးသောဖျား၏အကြံတော်ကိုမတိမဲ့မြင်ပြုသောကြောင့်မှောင်မိုင်းတေမင်းအရေး၌ထိုင်လျက်ဒုက္ခနှင့်၎င်းတန်ကြိုးနှင့်၎င်းချီနှောင်လျက်နေရကြ၏ဖျားသခင်သည်အမှုရောက်စေ၍သူတို့စိတ်ကိုနှိမ့်ချတော်မူ၏သူတို့သည်လဲ၍ထောက်မှတ်တော်သူမရှိဘဲဆင်းရဲခံရသောအခါသာရဖျားကိုအော်ဟစ်၍ဆင်းရဲဒုက္ခတဲကကယ်တင်တော်မူ၏မှောင်မိုက်နှင့်တေမင်းအရေးထဲကထုတ်ဆောင်၍သူတို့ချီနှောင်ခြင်းကိုပြေတော်မူ၏လူသားတို့၌ပြုတော်မူသောဂိူနာနှင့်အံပွေသောအမှုတော်တို့ကိုထောက်၍သာရဖျား၏ဂုံကျေးဇူးတော်ကိုချီးမွမ်းကြစေအကြောင်းမူကားခြေဝါတကားတို့ကိုချိုး၍တန်ကလန်တို့ကိုအပိုင်းပိုင်းဖြတ်တော်မူ၏အငယ်၁၉မှ၂၂မိုက်တော်သောရှိသောသူတို့သည်လမ်းလွဲ၍ဒူးစရိုက်ကိုပြုသောကြောင့်ဆင်းရဲခြင်းနှင့်တွေ့ကြုံရကြ၏စားစရာမျိုးကိုယွံ၍သေခြင်းတကားငှအနီးသို့ရောက်ကြ၏ဆင်းရဲခံရသောအခါသာရဖျားကိုအော်ဟစ်၍ဆင်းရဲဒုက္ခတဲကကယ်တင်တော်မူ၏နုကပတောကိုလှုပ်သဖြင့်သူတို့အနာကိုငြိမ့်စေ၍ဖြစ်စည်းခြင်းအရာများတဲ့ကနှုတ်ယူတော်မူ၏လူသားတို့၌ပြုတော်မူသောဂိူနာနှင့်အံပွေသောအမှုတော်တို့ကိုထောက်၍သာရဖျား၏ဂုံကျေးဇူးတော်ကိုချီးမွမ်းကြစေကျေးဇူးတော်ဝန်ခံရာရစ်ကိုပူဇော်၍ရှင်လန်းသောအတန်နှင့်တကွာအမှုတော်တို့ကိုကြားပြောကြစေငယ်၂၃မှ၃၂သင်မောစီးလျက်ပင်လယ်ကိုကူး၍ရေများပေါ်မှလှုပ်ဆောင်သောသူတို့သည်နည်းနည်းရရ၌သာရဖျား၏အမှုတော်တို့နှင့်အံပွေသောအမှုတို့ကိုမြင်ကြ၏အမိန်တော်ရှိ၍လေပြင်းမုန်တိုင်းတိုက်သည်ဖြင့်လှိုင်းတပိုးတို့ကိုထစေ၏မိုးကောင်းကင်တိုင်အောင်တက်လျက်နည်းနည်းရတဲ့သူဆင်းလျက်တွေ့သောဘေးကြောင့်သူတို့သည်စိတ်ပြက်ကြ၏တလဲလဲသွားလျက်ရင်မူသောသူကဲ့သို့တင်းရင်းလျက်နေ၍ညံတိမ်မြုပ်ချင်းရှိကြ၏ဆင်းရဲခံရသောအခါဒါဝရဖျားကိုအော်ဟစ်၍ဆင်းရဲဒုက္ခတဲကထုတ်ဆောင်တော်မူ၏လေပြင်းကိုပျောက်စေတော်မူ၍လှိုင်းတဘိုးများလည်းညင်ဝတ်ကြ၏ထိုတို့ညင်ဝတ်သောကြောင့်သူတို့သည်ဝမ်းမြောက်ကြ၏အလိုရှိရာသင်မောစိတ်သို့ပို့ဆောင်တော်မူ၏လူသားတို့၌ပြုတော်မူသောဂိူနာနှင့်အံပွေသောအမှုတော်တို့ကိုထောက်၍သာရဖျား၏ဂုံကျေးဇူးတော်ကိုချီးမွမ်းကြစေလူပရိသတ်၏အလယ်မှာသာရဖျားကိုချီးမြှောက်၍အသက်ကြီးသူတို့၏အစည်းအဝေး၌ချီးမွမ်းကြစေအငယ်33မှ43မြစ်တို့ကိုလွင်ပြင်ဖြစ်စေခြင်းက၎င်းစမ်းရည်ထွက်ရာအရက်ကိုလည်းတွေးချောက်စေခြင်းက၎င်းပြုတော်မူ၏မြေကောင်းသောပြည်ကိုပြည်သူပြည်သားတို့၏အပြစ်ကြောင့်စားမြေဖြစ်စေတော်မူ၏တဖန်လွင်ပြင်ကိုရေနှင့်ပြည့်စေခြင်းက၎င်းတွေးချောက်သောအရက်ကိုလည်းစမ်းရည်ထွက်စေခြင်းက၎င်းပြုတော်မူ၏ထိုအရက်၌လည်းငတ်မွတ်သောသူတို့ကိုနေရာချတော်မူ၍သူတို့သည်မိမိနေစရာဖို့မြို့ကိုတည်ကြ၏လယ်လုတ်လျင်စပြည့်ရေကိုလည်းစိုက်ပျိုးလျက်မြေအသီးနှံတို့ကိုပြုစုကြ၏ကောင်းကြီးပေးတော်မူ၍သူတို့သည်အလွန်ပွားများကြ၏
သူတို့တုံးနှွားများကိုလည်းရော့စေတော်မမူတဖန်သူတို့သည်ရော့၍ညှင်းဆဲခြင်းညုံညင်ခြင်းစိတ်ပူပန်ခြင်းအပြင်နှိတ်ချလျက်နေရကြ၏မင်းသားတို့ကိုအရှက်ခွဲ၍လမ်းမရှိသောတောရက်၌လဲစေတော်မူ၏ဆင်းရဲသောသူကိုလည်းဒုက္ခမှထမ်းမြောက်စေ၍တိုးစုကဲ့သို့အိမ်တော်ပွားများစေတော်မူ၏ဖြောင့်မတ်သောသူတို့သည်မြည်၍ဝမ်းမြောက်ကြ၏ခတ်သိမ်းသောဒုစရိုက်သည်လည်းမိမိနှုတ်ကိုပိတ်ရ၏အကျဉ်သူသည်ပညာရှိ၏ထိုသူသည်ဤအမှုအရာတို့ကိုစင်ကျင်၍အရာဖျားဤကုဏဂျေစုတော်ကိုနားလည်လိမ့်မည်